အားလုံးမင်္ဂလာညချမ်းပါနော်လူရဆန္ဒပြေဝကြပါစေကြံစီတိုင်းအောင်မြင်ပါစေလို့ဥစွာပနာမဆုတောင်းမေတ္တာပို့သပါတယ်ဒိဋ္ဌံဒီရဲ့ကျေးဇူးတော်ရှင်အဒိဋ္ဌံပိုင်ရှင်ဖြစ်တော်မူတဲ့ညောင်ဆယ်ပင်အဒိဋ္ဌံပိုင်ရှင်ဆရာတော်ဘုရားကြီးဖြစ်တဲ့ကျွန်တော်တိတ္တကားဆရာတော်ဘုရားကြီးကိုလွန်စွာပြင်းပြသောစိတ်ဆန္ဒနဲ့ဖူးမြော်ခြင်းပါတယ်ဒါပေမဲ့ခေတ်ကာလအချိန်တွေရောကိုယ့်အလုပ်ရဲ့အချိန်တွေရောခီးသွားရတော့ကြောင့်ဆရာတော်ဖျားကြီးကိုဖူးဖို့လို့အတွက်အခွင့်မသားခဲ့ပါဘူး။မအေးအောင်တော့ရန်ကုန်မှာဖူးမဲ့ဆရာခန့်ရေးဆိုရင်ကျွန်တော်ကပြီးရောက်နေတယ်။ဆရာခန့်ရေးဘယ်ကိုကြိုက်သီးလို့သွားပြီးဖူးမှဆိုရင်ကျွန်တော်ကခီးထွက်ဖို့လို့အတွက်အချိန်နဲ့မပြီးတဲ့အချိန်မျိုးတွေဖြစ်ခဲ့တယ်ပေါ့နော်။အဲ့ကျွန်တော်ကျွန်တော်ဒိဋ္ဌိနဲ့တခုပြုတ်ဘူးလေ။ဆရာတော်ဖျားကြီးလမ်းညွန်နဲ့ညောင်ဆယ်ပင်ဒိဋ္ဌိကိုတပြီးတော့ကြင့်ကြံပွားများအားထုတ်ပါလေ။ဒါကြောင့်ကံရှိသောနေ့တကယ်ဆုံးတွေ့တဲ့သောနေ့မှာဆရာတော်ဘုရားကြီးကိုနဗုမြေဆိုင်ဥခိုင်ရှိခိုးပူဇော်ခွင့်ရရပါစေ။ဤကဲ့သို့ဆရာတော်ဘုရားကြီးကိုပူဇော်ခွင့်ရရင်လေခုနှစ်ရက်သားသမီးတို့အတွက်အကျိုးထူးစေသောအခွင့်အလမ်းကိုဆရာတော်ဘုရားကြီးစီမံရရပါစေလို့ကျွန်တော်မွန်မြတ်သောစိတ်နဲ့အဓိဋ္ဌာန်ဖြစ်ပါတယ်။အဲ့လိုနဲ့နှစ်ပေါင်းများစွာအတော်ကြာသွားတယ်။ဘုန်းတော်ကြီးသားလေးလေဆရာတော်ဘုရားနဲ့တွေ့ဖို့လို့ကခလာလေးလေးဝေးလာနေနေပါပဲအဲ့လိုနဲ့ဒီနေ့မှာကျွန်တော်စီကိုဘေးနဲ့လာရောက်ကန်သာတာဆစ်ဆီးတဲ့လူငယ်ဇနီးမောင်နှံနှစ်ဦးနဲ့ချင်းမင်ပွဲရာကြုံတွေ့ရတယ်ပေါ့နော်အဲ့ဒါနဲ့သူတို့အိမ်မှာကျွန်တော်နဲ့ရေဆက်ဆုံစရာရှိသောဆရာတော်ဖြစ်ခွင့်ရှိရေဆက်ဆုံစရာရှိသောထူးဆန်းသောတင်ကားဆရာတော်ဖျားကြီးကိုဆွန့်ကပ်မလို့ဟာဒီစကားဆရာတော်ဖျားကြီးကိုဆုံးကပ်မယ်ဆိုတော့အကျွန်တော်လာဖို့မှာပေါ့ကျွန်တော်လည်းလာကပ်မှာပေါ့။ဘာဆရာခန့်ကိုအဲ့ဒါလာပြောတာနေတဲ့ဆိုတော့မနေ့ကအစီအစဉ်ပဲဒီနေ့ညနေကျမှသူကလည်းအပြီးသွားပြီအဲ့ဒါလာဖိတ်တာဆိုတော့ပိဿာလည်းပြောခွင့်မရတော့ဘူးဘသူမှလည်းလိုက်ကြောင်းမလားဖူးကြောင်းမလားပြောခွင့်မရတော့ပဲနဲ့ကျွန်တော်တို့သွားပြီးတော့ဆရာတော်ဖျားကြီးကိုဆုံးကပ်ဖို့သင်္ကန်းကပ်ဖို့ဆရာဘင်းရဲ့မြင့်တာခိုင်ဖို့အတွက်ရောက်ဖြစ်သွားတာ။ဒါဟာကျွန်တော်တစ်တကားဆရာတော်ဘုရားကြီးနဲ့ဒီလိုချိန်ချက်မှာနှစ်ပေါင်းများစွာကြာပြီးကမှကျွန်တော်ဒိဋ္ဌိထားတဲ့အတိုင်းကျွန်တော်စုံခွင့်ရှိတဲ့ဆိုရင်စုံရဖူးရရှိခိုးပါစီဘုရားဆိုတာစုံဖို့အချိန်အခါကြာရောက်လာတဲ့အခါရောက်တော့ကျွန်တော်တကယ်စုံတွေ့ရပါတယ်။ကတိငင်းကြမှာတော့ကျွန်တော်မိတ်ဆွေများတွေရရလက်ဆောင်လေးတူရင်းလူချင်းလက်ဆောင်ပေးကြပါလေ။ပိဿမြအလုံးနဲ့ဒီနေ့အတွက်ကျင့်တော်ဝမ်းမြောက်တော်မူကြနိုင်မယ်လို့ကျွန်တော်ထင်ပါတယ်။ကျွန်တော်ဖျားကြီးရဲ့မေတ္တာကြီးအောက်မှာမေတ္တာတတ်တဲ့ပတ်သက်တဲ့အဋိဌံယရိယာလေးအကြောင်းကျွန်တော်ဖျားကြီးခေါ်ကြတော်တဲ့တရားတော်ကိုအခြေခံပြီးတော့ဒီနေ့ညလက်ဆောင်ပေးမှာဖြစ်ပါတယ်။ဒီယရိယာဒီအဋိဌံကတော့ကျွန်တော်ဖျားကြီးခေါ်ကြတော်မူတဲ့တရားဒေသနာတော်ကိုထောက်အကြောင်းထောက်ပံ့ပြုပြီးတော့ယရိယာဖြစ်ပူဇော်ရင်လမ်းညွှန်လိုက်တာဖြစ်ပါတယ်နော်။ကျွန်တော်တို့ဒီမှာအလွန်ခက်ခဲတဲ့ကိစ္စတွေအလွန်ခက်ခဲတဲ့အကြောင်းအရာမျိုးတွေကြုံတွေ့ရတယ်။ဥပမာဆိုပါစို့လင်မယားချင်းနဲ့ယန္တိဖြစ်အာအိနောက်ကြီးမသားရကွဲမှမလို့ပြဲမှမလို့ပြဿနာကြီးတက်ကြ။ယန္တိဖြစ်တာဒုတိယဓာတ်ပြည့်တိဖြစ်ကြအဲ့ဒါကြီးဟာပတ်ဝန်းကျင်မှာကြားနာခက်ခဲတဲ့ပြဿနာမျိုးတွေပါ။အဲ့လိုမျိုးအိနောက်ကြီးတွေပြဿနာတွေနောက်တစ်ခါကျတစ်ခါကျအမှုဖြစ်တာဆွေမျိုးချင်းတွေအမှုတွေထဖြစ်တာအမှုခွဲနဲ့အမှုဖြစ်တာတို့ခြံခွက်ရောင်းရင်အမှုဖြစ်တာလို့စသည်အားဖြင့်ဆွေမျိုးချင်းတွေရုပ်တရက်ပြောင်းလဲနေတိုက်ခိုက်ပြီးတော့ပြဿနာတက်တာတိုက်ခိုက်ပြဿနာတက်တာအဲ့လိုမျိုးပဲလောကကြီးမှာအလိုလောဘကြောင့်ပြဿနာတက်နေရတယ်အများကြီးပဲလောဘကြီးပြဿနာတက်ရှုပ်ထွေးပွေလီပေါ့နော်ပြဿနာတက်ကြတယ်အဲ့တော့အဘမင်းသိင်္ဂါတော့ဘာပြောသွားလဲဆိုတော့ဘလို့ပဲပြဿနာရှိရှိဘလို့ပြဿနာမျိုးပဲတက်တက်နော်ဘလို့ကိစ္စမျိုးပဲဖြစ်ဖြစ်ပရိစိတ်ဖို့လို့ခန္ဓာတစ်ခုရှိရဲ့အဲ့ဒီပရိစိတ်ကိုပရိစိတ်မဲ့ဆိုရင်ပရိစိတ်မဲ့ဆိုရင်ကိုယ်မှာကြုံတွေ့နေရတဲ့အခက်အခဲတွေပြဿနာတွေဒုက္ခတွေမလိုလားအဲ့ဒီကိစ္စတွေအလုံးကိုကျော်လွှားလွန်မြောက်နိုင်ပြီးတော့ကျော်လွှားလွန်မြောက်နိုင်ပြီးတော့ကောင်းတဲ့ကံတရားအခြေအနေဖွင့်လန်းပြီးကြုံတွေ့လာပါလိမ့်မယ်နော်အပိစိုတွေအဟံတာတွေသူတစ်ပါးကနှောက်ယှက်ထားတာတွေတိုက်ခိုက်ထားတာတွေမကောင်းတဲ့ကံတွေမကောင်းတဲ့အညံ့တွေကိုကျွန်တော်တို့ကလွတ်မြောက်ပြီးတော့ကောင်းတဲ့ကံတရားဖြစ်အောင်ကောင်းတဲ့အခွင့်အရေးဖြစ်အောင်ကောင်းတဲ့ခြင်းတွေဖြစ်အောင်ဆောင်ရွက်ရမယ်ယရိယာလေးတစ်ခုအကြောင်းပြောပြပါမယ်နော်ကျွန်တော်တို့သ
တရုတ်သားနဲ့တရုတ်သမီးနဲ့အလွန်ပျော်လို့ခီးထွက်တဲ့ခီးကိုတကဘာလုံးကပြားရည်စံခီးလို့ခေါ်တယ်။ဘာကြောင့်လဲဆိုတော့ကြက်တင်မင်္ဂလာရှိလာစွာသောတရုတ်သားနဲ့တရုတ်သမီးနဲ့ပျော်ရှင်စွာသွားသောခီးလမ်းကြောင်းသူ့ကြောင့်ခလုံးမရှိဘူးအနေရမရှိဘူးရံမရှိဘူးဘေးကဆွေမျိုးတွေအတိုင်းဝိုင်းနေစောင့်ကြံပေးထားတယ်။ခီးသွားတယ်အဲ့ဒါကိုဟန်နီမွန်ထွက်တယ်လို့ခေါ်တယ်။အာပျော်စရာကောင်းလို့သောခီးပဲပေါ့နော်။ပျော်စရာကောင်းလို့သောခီးပဲအဲ့လိုခီးထွက်ရတယ်ပျော်စရာအလွန်ကောင်းတဲ့ခီးထွက်ရတယ်ထွက်ရတယ်ညစ်တာဤတက်အချီဤတက်ခွန်အားတက်အောင်မြင်တဲ့ဓာတ်တွေအလုံးပြုံရှိနေတဲ့အချိန်အခါဟာအလွန်ဘဝတစ်ခုလုံးပြည့်စုံတဲ့အချိန်အခါဖြစ်တယ်အဲ့လိုအဲ့ဒီမှာဘာပါလဲဆိုပြားရည်ဆန်းတယ်ဆိုတာပါလေပြားရည်ဆန်းတဲ့ခီးတဲ့ပြားရည်ဆိုတာပန်းပေါင်းအထောင်အထောင်အသိကရှိတဲ့ဝိရီတွေကိုစုပ်ပြီးတော့ကျွန်တော်ပြားရည်လေးတွေအဖြစ်နဲ့ဖြစ်လာတာဒါကြောင့်မလို့ဝိဇာတကားရဝိဇာနီးရဆိုရင်ပြားရည်ဟာပန်းမောင်းတထောင်ပန်းမောင်းတထောင်မြစ်တာကြီးပဲပန်းနေအပေါင်းပေါင်းထောင်ချီထားတဲ့ပန်းနေရဲ့တကယ့်မြစ်တာရှိတယ်တကယ့်မြစ်တာဓာတ်ကိုယူပြီးတော့စူးစီးထားတဲ့အရင်ပဲပေါ့နော်ဒါကြောင့်မလို့ပြားရည်စွန်းပြားရည်ကအလွန်ထူးခြားသောတကုသိတ္တိပအစွာရှိပြားရည်ဟာဂရောင်တော်လန်စူးညောင်ခလုတ်တွေအခက်အခဲတွေကိုကျော်လွှမ်းနိုင်တယ်ပြားရည်ဟာနော်တဘာဝအရာအလွန်ထင်ရှားတဲ့စေဘဝင်နဲ့အောင်မြင်မှုနဲ့မှရှိအဲ့တော့ကျွန်တော်တို့ဒီအဆင်ပြေဖို့လို့အတွက်ဆိုရင်ဥမာဆိုတော့တစုံတစ်ယောက်နဲ့ကိုကအဆင်ပြေခြင်းနဲ့မတ်ဖြူနဲ့တွေ့တွေ့မယ်မတ်ဖြူကကိုကိုတွေ့လိုက်တာနဲ့အင်းမအင်းမကျွန်တော်ကျမတော့လက်ခံလိုက်ပါတယ်မန်နီနဲ့တွေ့တွေ့ရမယ်အင်းအင်းမအင်းမလက်ခံတော့မောင်ဝါနဲ့တွေ့တွေ့ရမယ်အင်းမအင်းမလက်ခံတော့ဆိုရင်အဲ့ဒါပြားရည်နေနေနဲ့စားပြီးတွေ့တွေ့ရတယ်တွေ့တွေ့ကနေမှပြားရည်နေနဲ့စားတော့ပေါ့နည်းနည်းလေးသတိစားလိုက်တဲ့သူရပါတယ်ပြားရည်စားပြီးတွေ့တဲ့သူဟာပြားရည်နဲ့ပတ်သက်တဲ့အကြောင်းအရာပြိုင်းနဲ့ပတ်သက်တဲ့ကိစ္စတွေအတွက်အောင်တတ်ယူပြီးသားဖြစ်တယ်။ဒါကြောင့်မလို့အလွန်အောင်မြင်သွားတဲ့ကိစ္စတစ်ခုဖြစ်ပါလေလို့နော်။ထို့တူကြားရည်စံတော်ခီးဟန်နီမွန်ဆိုတာပျော်စရာလေးအလွန်ကောင်းတဲ့ခီးပေါ့။ပန်းနေဝဲမဲလမ်းမှာကြောင်းကြောင်းနဲ့ကျဉ်ကျဉ်နားနားစကားတွေဆိုမဲဘဝမှာမိုးမိုးမမြင်လေးမမြင်ဖြစ်တဲ့အခြေလို့ပြောရမှာပေါ့နော်။အဲ့တော့အဲ့လိုမျိုးပြားရည်စံခီးဆိုတဲ့နော်ပြားရည်စံခီးဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဒါပြီးတော့ပြားရည်ဟာပျော်စရာတွေဝမ်းမြောက်စရာတွေချိုမြိန်မှုတွေပေါင်းထုံထားတဲ့ခမင်းရပစ္စည်းဖြစ်တယ်။အဲဒါကြောင့်မလို့ကျွန်တော်မိတ်ဆွေများအနေနဲ့အိမ်တော်ကြီးအဆင်မပြေဖြစ်ရင်ပရိပကတ်ဖြစ်ရင်အပေါ်အစီးတစ်ခုမှထိုးကွဲမဲ့လူ၊ရန်လုံးမဲ့လူ၊တိုက်ခိုက်မဲ့လူတွေရှိလာတဲ့အဲ့လိုနောက်ချက်တွေရှိလာဆိုရင်ထမင်းပူပူပေါ်ပြားရည်ဆန်းပြီးတော့အဲ့ပြားရည်နဲ့ဆွန့်ကန်လိုက်ပါ။လောကရန်ကိုအောင်းတော်မူသောစွန်တော်ဤမင်္ဂလာပဲဖြစ်ပါတယ်။အ ਨੇ ဆုံး9ရက်ကပ်ပြီးသွားပြီဆိုရင်ကြုံတွေ့နေတဲ့အခုပဲဘဝပြတ်တော်မလို့အခုပဲသေတော်မလို့အခုပဲယူတော်မလို့ဖြစ်နေတဲ့ကိစ္စတွေကို9ရက်အတွင်းမှာပြည်လဲဖို့လမ်းကြောင်းတစ်ခုကောင်းကောင်းရလာပါလိမ့်မယ်နော်။ကြည့်ကျွန်တော်မိတ်ဆွေများအားလုံးရှင်လန်းဝမ်းမြောက်ကျမ်းမာချမ်းသာတော်မူကြပါစေ။ကျွန်တော်ကတော့ဒီနေ့မှာဆရာတော်ဘုရားကြီးရဲ့မေတ္တာတော်ကိုခံယူပြီးတော့ခွန်ရသားမိအားလုံးတို့အတွက်အကျိုးရှိရန်လည်းရည်စူးပြီးတော့ကုသိုလ်ဒါနလေးတွေပြုပြပါရင်ထို့သူကျွန်တော်မိတ်ဆွေပြည်သားများအားလုံးလည်းပဲကုသိုလ်ဒါနမမေ့မရောမပေါ်ဆပဲပြုကြပါလို့ဒီနေ့ကနေပြီးတော့တိုက်တွန်းနှိုးဆော်ရင်းနဲ့ဤကံပဆုံးသက်ပါမယ်ဖြစ်ပါတယ်နော်